လက်နက်ကင်တော်လန်နဲ့လမ်းစဉ်ကိုဆွန့်လွတ်ပြီးနိုင်ငံရေးပါတီထောင်ရွေးကောက်ပွဲဝင်တဲ့နီလန်းနဲ့ဖြည့်ရှင်းဖို့စစ်ကောင်စီရဲ့ကမ်းလှမ်းချက်ဟာစစ်တပ်အာဏာတည်မြဲရေးဟန်ပြတတ်တာဖြစ်တယ်လို့တော်လန်ရင်အားစုတီတီကတုံ့ပြန်လိုက်ပါတယ်။တိုင်းဒေသလက်နက်ကင်တွေပြည်သူ့ကာကွယ်တပ်မတော် PDF တွေအနေနဲ့လက်နက်ကင်တိုက်ခိုက်မှုအစားရွေးကောက်ပွဲဝင်ကြဖို့စစ်ကောင်စီကစက်တင်ဘာလ26ရက်နေ့ကကမ်းလှမ်းလိုက်တာဖြစ်ပါတယ်။ရွေးကောက်ပွဲဟာစစ်ကောင်ဆောင်မင်းအောင်လှိုင်အတွက်နိုင်ငံရေးထွက်ပေါက်တစ်ခုရဖို့ဖန်တီးတဲ့လုပ်ရည်တာဖြစ်ပြီးပြည်ထောင်စုကိုပြင်ရှင်းနိုင်မှာမဟုတ်ဘူးလို့တော်လိုင်းအင်အားစုတွေကယုံကြည်နေပါတယ်။စစ်ကောင်စီတပ်တွေကိုပြောင်ပြောင်စွာတိုက်ခိုက်နေပြီးမန္တလေးတိုင်းမိုးကုတ်မြို့အပါဝင်ရှမ်းပြည်နယ်မြောက်ပိုင်းကစုစုပေါင်းမြို့17မြို့ကိုသိမ်းပိုက်ထားတဲ့တန်းအမျိုးသားလူမျိုးရေးတပ်မတော် TNL ဘက်ကတော့စစ်ကောင်စီရဲ့ဖိတ်ခေါ်မှုကိုလက်မခံနိုင်ဘူးလို့မြန်မာနောင်းကိုပြောပြီးဒါဟာစစ်ပွဲရှုံးနေနေတဲ့ရှေ့တန်းအောင်စစ်သားတွေအတွက်စစ်ကောင်စီရဲ့စိတ်တက်စစ်စင်ကြီးနဲ့နိုင်ငံကစားကွက်တစ်ခုလို့လည်းဆိုပါတယ်အဲ့ဒါကလည်းဒီနေ့ဆိုတော့အဲ့ဒီရှိနေပို့ပါတော့နိုင်ငံရေးကစားပွဲတစ်ခုပါတတိယလိုပါပြပါတယ်။နောက်ပြီးတော့ဒီလိုမျိုးမြေချီကပိတ်ပေါ်တာကပုံမှန်ပေါ့တော့နော်။ဒီလိုစစ်ကောင်စီကစီနာနေပြီးတော့တော့ဒီပြားရင်းများလာပြီးဆိုတော့ဒီချီလမ်းကြောင်းတွေပါတည်လိုက်တယ်။အဲ့လိုမျိုးဆောင်လို့ဒါတကယ်ပြန်ကြည့်မယ်ဆိုတော့ဒီချီကတော့စီနာနေပို့ပြီးတော့အလုံးကတည်းကသူပြောတယ်လို့လက်နဲ့တွေ့ရှင်းကြပြီးတော့ဒီလိုစစ်တွေချရှိမယ်ပြီးတော့နိုင်ငံရေးဘုံမှာဆိုတော့ဆက်တော့အရင်ကတည်းကပါတီကတည်းကလည်းတော့တကယ်ကြီးချင်ရေးဟောပါရမှာလည်းမဟုတ်ဘူး။စကောင်စီရဲ့ကံလမ်းမှုမှာပြည်သူ့ကာကွယ်တပ်မတော် PDF ပါဝင်ပေမဲ့ PDF ကိုဖွဲ့စည်းခဲ့တဲ့မျိုးသားညီညွတ်ရေးအစိုးရ NUG ကိုထက်သွင်းခဲ့တာတော့မရှိပါဘူး။ဒါကြောင့်စကောင်စီရဲ့ကံလမ်းချက်ဟာအဟံသာရှိပြီးတော့အဆန်မရှိတဲ့တကြံအမြောက်ဖြစ်နေပြီးတော်လိုင်းရင်အားစုတွေဘက်ကလည်းလက်ခံမှာမဟုတ်ဘူးလို့နိုင်ငံရေးလေတာတုံးသက်သူဦးတန်းစိုးနိုင်ကပြောပြပါဗျာ။တကယ်ကတော့အဲ့ဒါကကျွန်တော်တို့ကြောက်ကောင်တကြံအမြောက်ပေါ့လေ။တကယ်ကအဲ့ဒီလိုအနေထားဖြစ်နေတော့ဒါကြောင့်လည်းဆိုPDF ဒီဂျမ်ဖက်ဒီအဲ့ဒီကပတ်မှတ်ထားတယ်နော်ကျွန်တော်တို့ဖြတ်ချက်ပြတာအဲ့ဒီအောက်ကနေမှနော်ဒီနိုင်ငံရေးအားကြီးအနေနဲ့အလုံးပါဝင်ဖို့ဆိုရင်ကျွန်တော်တို့ဒီကောစာရတယ်လုပ်ပန်းနေအောက်ခြေအနေဖြတ်ပြီးတော့ PDF ဒီခေါ်ယူမြင်ရတော့ပါမှဖြစ်ဟုတ်ပါမယ်စစ်ကောင်စီကိုခြေတန်လုံလုံနဲ့တိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်တပ်မတော်မန္တလေး MPY PDF ကလည်းဆက်နာရှင်ပြုတ်ကြရေးဟာသူတို့ရဲ့အနိမ့်မှရည်မှန်းချက်ဖြစ်တယ်လို့ပြောပါရယ်စစ်ကောင်စီရဲ့အခုကမ်းလှမ်းမှုကြောင့် PDF တွေရှောက်လန်းနေတဲ့လမ်းကနေသွေးဖယ်သွားမှာမဟုတ်ဘူးလို့လည်း MPY PDF ပြောရေးဆိုခွင့်ရှိသူကိုစမွန်ကပြောပြပါရယ်စစ်ကောင်စီဘက်ကဒီဇူနီဝဲဖိတ်ခေါ်မှုတွေကကျွန်တော်တို့ရှောက်နေတဲ့လမ်းကိုဟိုအပြောင်းလဲဖြစ်စေမှာမဟုတ်ပါဘူးခင်ဗျာဒါကျွန်တော်တို့ကတော့ကျွန်တော်တို့လုပ်ဆရာရှိတဲ့အလုပ်တွေကိုတစ်ဆိုင်မမှတ်ဆောင်ကန်တိုင်းနဲ့ထိဆက်လုပ်တော့ကိုရှိပါရယ်ဗျအာဏာရှင်အောင်ဗိုလ်ချုပ်တန်းရွှေတုန်းကလည်း2020ရွေးကောက်ပွဲမကျင်းပမီကတိုင်းရင်းသားလက်နက်ကိုင်တွေကိုအခုလိုကမ်းလှမ်းခဲ့မှုပါတယ်။အဲဒီအချိန်ကစစ်တပ်ရဲ့စီမံကိုသဘောတူခဲ့တဲ့လက်နက်ကိုင်ဖွဲ့တွေဟာစစ်တပ်အောက်မှာနေကြဆောင်တက်နေပြည်သူစစ်တွေဖြစ်သွားခဲ့ပါတယ်။တော်လိုင်းအင်အားစုတွေဟာမြို့သားတန်းတူရေးတရားမျှတရေးနဲ့ကိုပိုင်ပြားထန်းကွင်းတို့အတွက်စစ်ကောင်စီကိုလက်နက်ကိုင်တော်လှန်နေတာဖြစ်ပြီးအကြမ်းဖက်လုပ်ရည်တွေကိုလွတ်နေတဲ့စစ်တပ်ဟာနိုင်ငံရေးဆွေးနွေးပွဲခေါ်ယူပိုင်ခွင့်မရှိဘူးလို့ကင်းနီမျိုးသားတိုးတက်ရေးပါတီ KNPP အတွင်းရင်မူဦးအောင်ဆန်းမြင့်ကလည်းပြောပြပါရယ်သူကခေါ်တိုင်းကျွန်တော်တို့ကသွားရအောင်လဲယူမဟုတ်ဘူးလေနော်ကျွန်တော်တို့ကဒီနေ့လက်နဲ့ကင်နေတယ်ဆိုတော့ကကျွန်တော်တို့ကမျိုးသားတန်းတွေတရားမျှတရင်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိရေးအတွက်ပေါ့နော်ကျွန်တော်တို့က86နှစ်ကျော်ကျွန်တော်တို့ကတော်လန်တိုက်ပွဲဝင်နေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကသူတို့လူမျိုးလည်းနဲ့ကြိုင်မြင်မှအကျန်းဖက်နေတာမဟုတ်ဘူးအဲ့တော့အကျန်းဖက်တဲ့လူတွေကဟိုဒါပါဟိုဒါလည်းဒီနိုင်ငံရေးဆွေးနွေးပွဲဟိုပေါ့လေခေါ်ယူပိုင်ခွင့်မရှိဘူးလို့ကျွန်တော်ကတော့နားလည်တယ်စစ်ကောင်စီအော်တိုဘာလ1ရက်နေ့မှာသကောင်စင်းကောက်မှာဖြစ်ပြီးအဲ့ဒါကိုခြေခံပြီးရွေးကောက်ပွဲကျင်းပမယ်လို့ကြေညာထားပါတယ်စစ်တပ်ကသူတို့ကြီးကြပ်ကျင်းပမယ်ရွေးကောက်ပွဲကျင်းပမယ်နေ့ကိုတော့ထုတ်ဖော်ပြောဆိုထားတာတော့မရှိသေးပါဘူးနောက်ပိုင်းမှာမိ3ပွဲဖြစ်တဲ့ကိုကန့်တဲ့ MNDA
တန်းတက် TNL နဲ့ရခိုင်တက် AE တို့ကလည်းစစ်ကောင်စီကခုလ2ရက်နေ့မှာကျန်းဖက်အဖွဲ့တွေဖြင့်ကြီးညာထားခဲ့ပါတယ်။ငြိမ်းချမ်းရေးကန့်လန့်နဲ့ဆိုပြီးတော့တော်လိုင်းရင်အားစုတွေလက်နက်စွန့်ဖို့ထုတ်ပြန်ကြီးညာလိုက်တဲ့စစ်ကောင်စီဟာတစ်ဖက်မှာလည်းလေတက်အားကုန်နဲ့ဘုံကျဲတိုက်ခိုက်မှုတွေကိုခုလအတွင်းမှာနေ့စဉ်ဆိုသလိုကျူးလွန်နေပါတယ်ခင်ဗျာ။